โอเคကျွန်တော်ရဲ့စီးတိုင်တယ်လေးဖို့ဖြစ်ပါတယ်ဒီဆရာမင်းထက်တာရဲ့လောကရဲ့ဒီစိတ်ကြီးဟိလို့ပြောရပါတယ်ညာမပြောမွေးတမြင့်မြင့်လောင်ကျွမ်းသောကမီးရဲ့ဘူလောင်ပါပဲလက်ရခြင်းမရခြင်းနဲ့အချွေရန်ရှိခြင်းမရှိခြင်းတွေသင်ခါရတယ်လေချစ်သူနဲ့တွေ့မုန်းလုံးနဲ့တော့မကွဲမကွာကြုံလာဒီကခံကြမှာပဲအလွမ်းအတော့အပြုံးအငိုနေစဉ်ကြုံတွေ့ကြတော့ရုံးနေလေသူပဲငါပဲစင်ရဲ့ချမ်းသာသူကကြုံတွေ့ခင်မြဲပြဲပြဲလောကကြီးဟာဝင်ကပါလို့တွေ့ကြောက်နေရင်အပေါ်ပဲဟဲ့နောက်တွေ့ရင်ဘိုးဘွဲတွေ့လူမထောက်လက်မညောင်းလောကရဲ့စိမ့်စိမ့်မီဟဲ့အကျိုးထင်ဖြစ်ပြီးရင်ပြန်ထိုးတတ်သမျှကြံ့ကြံ့ခံသတိတမန်ညာပြေကြုံနဲ့တို့ဆုံးကားမဆောင်ဘူးယုံ간ဟဲ့ကံညာဝရိယဆွဲလုံးလာရောက်ကြအမှန်ရှင်းတန်းနေသည်ဝေးမနှောညာတွင်အခါခါပွေလောကနဲ့ရင်လာပါနဲ့သဘောထားကြည့်သောလက်ခံပါရဲ့အလက်ကြရင်မနှွဲဘူးဆုံးတွေ့ချိန်မရွေးဘူးမိတ်ဆွေရေလောကရဆိုတာဂျိုနေလားဟဲ့မပြောမွေးတမြင့်ကြီးလောင်ကျွမ်းသောကမီးရဲ့ဘူလောင်ပါပဲလက်ရခြင်းမရခြင်းနဲ့အချွေရန်ရှိခြင်းမရှိခြင်းတွေသင်ခါရတယ်လေချစ်သူနဲ့တွေ့မုန်းလုံးနဲ့တော့မကွဲမကွာကြုံလာဒီကခံကြမှာပဲအလွမ်းအတော့အပြုံးအငိုနေစဉ်ကြုံတွေ့ကြတော့ရုံးပြီဟဲ့သူပဲငါပဲစင်ရဲ့ချမ်းသာသူကကြုံတွေ့ခင်မြဲပြဲပြဲလောကကြီးဟာဝင်ကပါလို့တွေ့ကြောက်နေရင်အပေါ်ပဲဟဲ့နောက်တွေ့ရင်ဘိုးဘွဲတွေ့လူမထောက်လက်မမြောင်းလောကရရဲ့စိမ့်စိမ့်ပြီဟဲ့အကျိုးထင်ဖြစ်ပြီးရင်ပြန်ထိုးနဲ့သမျှကြံ့ကြံ့ခံသတိတမန်ညာပြေကြုံနဲ့တို့ဆုံးကားမဆောင်ဘူးယုံ간ဟဲ့ကံညာဝရိယဆွဲလုံးလာရောက်ကြအမှန်ရှင်းတန်းနေသည်ရဲ့မနှောညာတွင်အခါခါပွေလောကရဲ့လာပါဟဲ့သဘောထားကြည့်သောလက်ခံပါရဲ့အလက်ကြရင်မနှွဲဘူးဆုံးတွေ့ချေမရွေးဘူးမိတ်ဆွေရေလောကရဆိုတာဂျိုနေလားဟဲ့သူပဲငါပဲစင်ရဲ့ချမ်းသာသူကကြုံတွေ့ချင်းမြဲပြဲပြဲလောကကြီးဟာဝင်ကပါလို့တွေ့ကြောက်နေရင်အပေါ်ပဲဟဲ့နောက်တွေ့ရင်ဘိုးဘွဲတွေ့လူမထောက်လက်မမြောက်လောကရရဲ့စိမ့်စိမ့်ပြီးဟဲ့